အလားဝက်ဖင်္ဂလာပါကားစီကပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ဒီ review တွေရော vlog တွေရောမပြောတာတော်တော်လေးကိုကြာသွားပြီဒါပေမဲ့အခုဒီနေ့တော့ဗောနော်ကျွန်တော်နည်းနည်းလေးဒီ vlog လေးဗောနော်ကျွန်တော်အပြင်ကိုဆိုင်နဲ့အတူတူကျွန်တော် vlog လေးတစ်ခုပြောဖို့ရှိတယ်ဆိုတော့ဒီ vlog မှာဗာပြောပြမယ်ဆိုတော့ကျွန်တော်ဒီမြန်မာနိုင်ငံမှာဗောနော်အခု electric ကားတွေကတော်တော်လေးကိုအဲရေပန်းစားလာပြီဗောနော်အရင်နေ့သတင်းတွေလည်းထွက်လာပြီပြီးကြတော့ဒီ EV တွေကတကယ်ရောအဆင်ပြေလားမပြေလားဆိုတာကတော့ဒါစောင့်ကြည့်ရင်သိနိုင်မဲ့အနေထားလေးတစ်ခုလို့လည်းကျွန်တော်မြင်ရတယ်ဆိုတော့ဒီနေ့မှာတော့ကျွန်တော် EV ကားတွေကိုအရင်တော့ဒါ Tesla တွေပဲမောင်းဘူးတယ်ဒါပေမဲ့ဒီနေ့မှာတော့ဘာကားလေးကို test ride သွားလုပ်မလဲဆိုတော့ MG ရဲ့ဒီ EV ကားလေးကို test ride သွားလုပ်ကြည့်မယ်ဆိုတော့သွားလုပ်ကြည့်လို့ရှိရင်လည်းကျွန်တော်ဒီကားရဲ့ driving နေပိုင်းညာရေးပေါ့နော်ကျွန်တော်အဲ့ဒါလေးကိုနည်းနည်းလေးပြောပြပေးမယ်တီဇာသဘောမျိုးနေပေါ့နော်အဲ့လိုမျိုးပြောပြပေးပါမယ်ဟမ်ကျွန်တော်နဲ့အတူတူ IP ကြည့်ရှုအားပေးဖို့ဖိတ်ခေါ်ပါတယ်ဒီကားလေးပါဒီကားလေး EV ကားလေးပါဆိုတော့ charging သွင်းတဲ့ port လေးပေါ့เนาะဆိုတော့ MG ZS EV ဆိုတော့ car body size ကတော့ ZS နဲ့အတူတူပဲပေါ့เนาะဘာမှဟိုအပွဲဝါဘူး thenသူ့ twin cam လေးရတော့မိုက်ပါဆိုပါအော်ဆိုဒီမှာက Kia Knob ရယ်ဟာပြင်ဒီမှာ Mode ရယ် Cars ရယ် Battery ရယ်ဆိုပြီးတော့ပါသေးတယ်ဟမ်ဆိုတော့ကျင်းပိုင်းရတော့လဲဒီမှာလဲတိုင်းနဲ့ဆိုတော့ဒါ ZS ရယ်အတူတူပဲ EV ဖြစ်သွားတာပေါ့နော်ဆိုတော့နောက်ပိုင်းဒီဇိုင်းကလည်းပါပါအာဖုံးဖွင့်တာတော့လုဖွင့်တာနောက်ဖုံးအမဘက်ထရီပါပါတယ်ဆော့ချက်လောက်ပြောပြပါဦးဘယ်လိုလို့အပြင်မှာတွေ့ရင်တော့သူကအရှိရာရှဲတာအပိတ်ဆိုရင်ဒါ EV မန်လို့အတိဆိုတော့နောက်ပိုင်း EV ရေးတာမှ EV လို့တိတာအတွင်းပိုင်းပါညာလည်းဟာတော့တူတူလောက်ပဲဒါပေမဲ့ဒီ model ကဒီမှာရောင်းမဲ့ဟာမဟုတ်ဘူးလို့ပြောတယ်ဗျဆိုဒီက face lift ဖြစ်သွားမယ်ပေါ်တယ်နာမယ်လို့ပြောတယ်ဆိုဒီကားလေးဝယ်အရင်ကြည့်လိုက်လို့ဆိုအရောင်ကတော့နည်းနည်းလေးမိုက် crazy car လားဒီရပါတော့เนาะ MG ZS ဒီရပြည့်တာကျွန်တော် mouse wheel ပေါ်လို့ mini cooper လို့ဒီဇိုင်းလေးအဲ့လိုဖြစ်သွားဆို ZS တော့လည်းကျွန်တော် DMG မှာတော်တော်များများ review တွေပြောဦးမယ်เนาะကားတွေဆိုတော့ society power cable ကြောင်းဘာတွေပြောကြရရှိသေးလဲ။ဒီ EV ကပေါ့နော်။ဟိုအကျဉ်းပြပြောရရင်တော့ဟို Tesla ပါလေကျွန်တော်ပြောဘူးရယ်ပေါ့နော်။သူက motor နဲ့လာ motor ရွေးလို့ရတယ်။အော်ကျွန်တော်တို့အကျဉ်းပြတော့၄ခုရှိတယ်ပေါ့နော်။အာမြန်မာလိုခေါ်ရရင် motor တစ်လုံးရယ်၊နှလုံးရယ်၊သုံးလုံး၊လေးလုံးဆိုအကျဉ်းပြခေါ်လို့ရတယ်။ဒီကားကတော့ motor ဘယ်နှလုံးမျိုးကျွန်တော်လေးရတယ်။ဆိုတော့ Tesla မှာတော့ model 3 or model S or A or model တစ်လုံးရှိနှလုံးရှိဆို model တစ်လုံးနဲ့နှလုံးဘာကားကွာလဲဆိုအကျဉ်းအမြင် model တစ်လုံးဆိုရင်ကျွန်တော်တို့ရှေ့ရကားလို့ပေါ့ model ရှိနှလုံးဆိုရင်တော့ကျွန်တော် 4V drive ဖြစ်သွားတယ်ဆိုတော့အဲ့လိုအကျဉ်းအမြင်ပေါ်သွားတယ် model 4လုံးဆိုတော့ကျွန်တော် 4V drive ဘယ်နည်းလုံး model လဲဘယ်လိုမကွာသွားလဲဒီကားတော့ကျွန်တော်ဘာကြီးအသေးစိတ်ပြန်ကြည့်မယ်ချာဂျင်မှာလည်းကျွန်တော်တို့က first charge နဲ့မှတ်သားတာရှိတယ်ဘာထားလေးလည်းမသိဘူးမီးရတော့လင်းတယ်ဒါဆို bluetooth ကဘာလို့ပေါ်နေရလဲဒါဆို charging လုပ်နေရဆိုတော့အကြောင်းပြောဒါကတော့ warning sign လို့ထင်ပါတယ်အဲ maybe ဒီမှာကတ်ပါပါเนาะဟောဝါထည့်တယ်ဟောချာဂျင်ပေါ်လာဟုတ်charging ပေါ်မှာတော့ဟာလာဟင်းလင်းဒီနောက်မှာတော့ charging ကဒီကကျိုးကထွက်ပြီးသားပဲအကေးပြထွက်ပြီးသားခုနကားမှလည်းတက်ပြီးသားပဲဆိုတော့ဒါကြီးကဘလောက်ဝက်တွေရှိလဲတော့မသိဘာဖီလင်ရလဲဆိုရင်ကျွန်တော်ဒီစီဆိုင်ပန့်အသေးလေးကိုကိုအိမ်အောင်မှာထားလာတယ်လို့အဲဆိုတော့ကိုတက်ပြီးတော့တွင်းအောင်ဆိုတော့စီဆိုင်သွားရအောင်လို့အဲဖီလင်တော့ပေးအဲဖီလင်တော့ရနော်ဆိုတော့ဒါကတော့ engine gun ပေါ့နော် engine gun ဆိုတော့ engine gun တော့မဟုတ်တော့ battery gun ဖြစ်သွားတယ်ပေါ့ဆို battery နဲ့လာ EV ပေါ့နော် EV ဆိုတဲ့အတိုင်းပဲ။ engine တွေတော့မရှိတော့ဘူး။ battery ကဒီနားမှာထားထားပြီးတယ်။ဆိုင်ရော EV ကော EV ကောဆိုင်မောင်းနေ
လိုမျိုးခံစားဒီဒီလဲညာချွဲရဒီလဲညာချွဲအော်ရေဝိုင်ပိုင်းဘန်ဒီကာကြီးအော်ရေဘန်ဒီကာရော EV မောင်းမနေကျွန်တော်ဘန်ဒီကာလေးတွေ့ပါတယ်ခါခါတွေ့တယ်ပေါ့အင်းရကာလေးဒီဒီကတော့စားတက်ခြင်းကတော့ဟိုအားလုံးထူးခြားတဲ့ချက်ကတော့အတန်တော့မကြောက်ဘူးဟိုကျွန်တော် EV ကိုဒါဒုတိယ brand ပေါ့နော်မောင်းမှုတော့ brand က brand Tesla ဆိုတော့ Tesla တော့ဒီ poster တွေပါတယ်ဘာမှမပေါ့ဒီရော poster ပါတယ်ကျွန်တော် normal car လိုပဲပေါ့နော်ဆိုတော့ poster လောက်ပါတယ်ဒါပေမဲ့အတန်တော့မထွက်ဘူးအာမောင်းရင်လည်းဟိုတော်တော်လေးကို noise car တော့တတ်တာပဲအချမ်းကြိုက်တော့စိုးပါကောင်းပါကျွန်တော် suspension ကတော့ကားဟိုကားတိုင်းမဲ့ထင်တယ်နော်ဟုတ်တယ်ဟိုအတိုင်းမဲ့ McPherson နဲ့နောက်ကတော်ချင်းပင်းနေအော်ကျ ZS လို့ပဲ ZS တိုင်းပဲ ZS တိုင်းပဲနော်အဓိက engine နေရာမှာ engine နေရာမှာ motor power မယ် gear box နေရာမှာ ECU ဆိုတာ electronic drive unit ပါဝါမယ်ဩ okay okay ကျွန်တော် battery ပေါ့နော် battery ဟိုစီတိုင်းခင်းနေရာမှာဟုတ်ဟုတ်ဆိုအတန်းတော့ကျွန်တော်ဝူးဆိုတဲ့အတန်းလေးနော်ဒါပေမဲ့အဲ့ဒီဦးတန်ကဘာလို့မော်တာလဲတဲ့ပြီးတော့နောက်တစ်ခုက air con compressor အတိုင်းဟော air con compressor ဆိုတော့တခုတတိထားမိတာဟိုမောင်းတာ jewel clutch နဲ့လည်းတူပဲကွာဘယ်လိုလဲကျွန်တော် lever ကိုလွတ်လိုက်ရင်ကားကနည်းနည်းလေးအလိုတုံသွားတယ်တုံသွားတယ်ဘွတ်တယ်ပေါ့နော်တုံသွားတယ်ဆိုတာကအခုဒီကောင်ကတော့ cars ပါမယ် cars ကကိုင်နတဲ့ energy conservation system ဟောသူအောက်ပြန်ဖြည့်ပြီအဲ့ကောင်ကအခုလက်ရှိ cars မှာဒီကောင်က level 3ထားထားတယ်ထားထားတဲ့အတွက်ကြောင့်မို့လို့သူကcharge လောက်တာပို့ပြီးတော့ဟိုဟာဖြစ်မယ်ဟို recharge လောက်တာပို့များမယ်ကားပေါင်းတာနဲ့အခုလွှတ်လိုက်တာနဲ့ဆောင်းတာပြောနေလို့တခုခုကားကိုနောက်ကနေဆွဲထားလို့ဂီယာဒေါင်းသွားတယ်လို့မျိုးဖြစ်နေမယ်အဲ့တော့အဓိကတော့ recharge လောက်နေရ cars ကို manual လိုမျိုးပေါ့ဟုတ်တယ်ဟုတ်တယ် wood ပါလို့မျိုးလေးခံစားရတယ်ပေါ့နော် so cars ကိုဖြုတ်ပြီးရောမောင်းမယ်ဆိုရင်ရော cars ကိုဖြုတ်ပြီးမောင်းမယ်ဆိုလို့ရှိရင်ကြတော့အဲ့ကောင်ตัว level 3มาทาเบเน2 1เนเดง1ทาလို့ရတယ်ကို1ทาမယ်ဆိုလို့ရှင်တော့ဆွမ်းသားလို့ဖြစ်တာတတ်တာပါမယ်ဟုတ်အဲ့ခါကျရင်လဲ recharge rate ကကျတော့နေွားနေွားဟုတ်ဟုတ်โอเคဟိုဒီ tree လေးထဲနော်ဟုတ်တယ်ကိုဒီဒီ D နဲ့ N ကြာ tree လေးဟော D နဲ့ N ကြာဆိုအဲ့ဒါကြောင့်ကားလည်းနည်းလေးဒီမှာခောက်ချလိုက်လို့ရှိရင်2ဖြစ်သွားပြီနောက်တစ်ချက်ချလိုက်မယ်1 1ဆို2 3ကျွန်တော်ဟိုဟာဒီမှာပြရတာเนาะ C လိုပဲသူကအတော့ C လိုပဲဟုတ်တယ်သူကဟိုဟာဒီဒီဒီဥစ္စာပြမယ်ပြီးရင်ဒီဘက်ဘေးမှာကျတော့အကို range ပြမယ် range က226 range ပြမယ်ဟုတ်မှာဟုတ်မှာ PP ဘေးလားလေးမှာ226ဟုတ်တယ်ဟုတ်တယ်အဲ maximum ကဘယ်လောက်လဲ maximum က263 battery မှာတော့ဒီကောင်တိတ်ပြုံးဘူးဒီက mood ကအခု neutral ရှိမယ် eco ရှိမယ်အခု eco ပေါ့เนาะဟာ eco ပြီးရင်neutral ရှိမယ်အော်ဟိုပါပေါ့ neutral ရှိမယ်ပြီးနောက်တစ်ခုက normal ရှိမယ် sport ရှိပြောင်းသွားတဲ့ range တွေကပြောင်းသွားတယ်မှာဒါက sport ဆို range က215 a neutral ဆို226စီစားနှုန်းဆိုလို့ရှိရင် eco ကတော်တော်တက်တာရောအဲ့မှာ range ကအကိုဥစ္စာဖြစ်တဲ့ပုံမှာမောင်းတဲ့ပုံစံပေါ်မှာမူတည်ပြောင်းသွားပြီး car ပေါ်မှာမူတည်ရောလည်းထပ်ပြောင်းဟော sport ထားပြီးမောင်းကြည့်တယ်မလားဟုတ် sport ရယ် sport ရယ် one sport ရယ် gear ရယ် one စသမောင်းခြင်းတော့သူကနည်းနည်းလေးဟိုထူးဆန်းပါဘုံတော့အတန်မကြာဟုတ်တယ်မကြာရတော့ဒါမဲ့မင်းတပတ်လောက်မအောင်တော့ use to ဖြစ်သွားအေးဟုတ်တယ်နော်အခုဘာလို့စဉ်းစားကြည့်ရဟိုကျွန်တော် engine ကတော်တော်များများဆက် no line ချူးဆိုတော့အတန်ရှိတယ်အင်းတန်ရဲ့ vibration ရှိမယ် engine ရဲ့တုံတဲ့ဟာဘုံတော့ vibration ရဲ့ဒီကောင်ကဘာတစ်ခုမှမရှိတော့ဘူးဘယ်လိုမှခံစားလို့မရဘူးတော်တော်လို့ဖြစ်နေရနားရတော့တက်တာပါဟုတ်နားထဲမှာတော့ battery တန်လေးပဲကြာတယ်။အချင်းလေးဖွင့်ပြီးသွားရတော့ရှေ့ရှေ့မှာညာချိုးရမယ့်လမ်းလေးရှိမယ်ပေါ့။ဟုတ်ကဲ့။ပေါက်တယ်။ speed limit detect တယ်။အော်ဒီ तू က road sign speed limit detect တယ်ပြရအောင်။ပေါ့ပါတယ်ကို။ဟုတ်။ဒီမှာလာပြတော့မှာ50 km ပဲမောင်းရမယ်ဆိုတော့ဟာဒီမှာလာပြတယ်။ဟုတ်ကဲ့ခုနကအော်ဒီမှာ camera ပါလို့နေနေမှာနော်။ဟုတ်တယ်ကို။ဒီမှာ road sign ခုနကလာပြတယ်။နောင်ရင်ဖုံးစာကြီးပါတယ်။so highway တော့မယ်ဆိုလို့ရှိရင်တကယ်လို့ highway 100လို့ပဲသတ်မှတ်ထားတယ်တရားကိုဝုန်းဆိုဆွဲချအောင်ဆွဲချတယ်ဆွဲချတယ်သူကအဲ့ဒီဒီဟာကတော့နည်းနည်းကျွန်တော်တို့စီကမြန်မာပြည်ကဒီလက်ရှိ traffic အခြေအနေနဲ့တော့နည်းနည်းလေးတော့ကိုယ့်ဘက်ကသတိထားရမှာပေါ့နော်ညိုရင်းလို့ဟာမျိုးကြရင်အဲ့ကောင်တွေအထဲမှာကျွန်တော် function ဝင်ပိတ်လို့ရတယ်ပိတ်ထားလိုက်လို့ရှိရင်တော့ပိုကောင်းမယ်တော့ဒီမှာ app car play ပါလေအာကားထဲမှာပေါ့နေနေကားတော့ကားထဲဖုန်းเนี่ยมันมีเอาเพียงอ๋อดีมา speed
information one name ပါတယ် speed assist mode ပါမယ်ပြီးသွားလို့ရှိရင်အဲ့မှာ MG pilot ဆိုတဲ့ဟာမှာ sona driving assistant နေမှာ MG pilot yes အဲ့မှာ MG pilot ကို off load လိုက်လို့ရှိရင်ရတယ်ပြီး lane assist system တော့အဲ့ကောင်တွေတခုချင်းစီဝင်ပြီးပိတ်လို့ရတယ်ဟုတ်ဖို့ခုနက speed assist ကရောဒီအောင် off ရမယ်ထင်တယ် speed information ဟုတ်တယ်အဲ့ကောင်တွေ off ရမှာဟုတ်အဲ့မှာ send လို့ရမှာနော်ဟုတ်တယ်ဟုတ်တယ်မဟုတ်လို့ရှိရင် तू ဟိုဖြစ်တာနဲ့ကိုဆွဲချပိုက်တာတော့အဲ့တစ်ခေါက်အဲ့လိုဖြစ်တာတော့အရှိန်ဝုန်းဆို short ချပြီးတော့ short ချပလိုက်တာပေါ့အဲ့မှာ red eye driving အဲ့ကောင်တွေကတော့ဖွင့်ထားတာကောင်းပါတယ် short short ဖြစ်တော့အဲ့ four collision လဲပါ four collision ကဟိုဟာပဲပါမယ် warning ပဲပါ warning ပဲပါ brake တော့မအုပ် brake တော့မအုပ် warning ပဲတချို့ brake အုပ်တာလည်းနည်းနည်းဟိုခုနကပြောဆိုအန်နီယယ်တွေဖြစ်နိုင်တယ်အဲ့ကောင်တွေလည်းဟုတ်တယ်ကို brake အုပ်တာချာချာဆောင်းအုပ်လိုက်တာတော့ဟိုလိုမျိုးကြီးတော့မှတော့မပါဘူးခုနောက်ဒီ new model မှာပါလာနိုင်တဲ့ဟာကတော့ lane keeping ကိုဒီကောင်တွေက warning ပဲပါမှာကိုကောင်ဆိုလို့ရှိရင် तू อ่ะဟို lane နဲ့ကိုပြန်ဆွဲသွင်းတဲ့ function အဲ့ကောင်မှာပါတယ်ပါတဲ့အခါကျတော့အဲ့ function ကသူတို့ဟိုဘက်မှာဟိုကအချိန်နေပေါ့နော် road condition ပေါ်မူတည်ထဲဟိုဘာလို့ဆိုတော့ဒီမှာ lane နဲ့ဟိုမောင်းတဲ့ကားတွေပေါ့ဟုတ်လား तू စင်ပြေလို့မောင်းနေရကိုက lane နဲ့ထွက်တဲ့အချိန်ဟိုဘက်ကကို lane နဲ့ရှိနေ तू ကဆွဲသွင်းအာပြဿနာရှိဒီမှာလက်ထုတ်ရင်ကိုကြိုက်တယ်လို့လုပ်လို့ရဟုတ်တယ်အဲ့တခုတော့ရှိရပါတော့ maybe ဒီလိုတဲမှာဝင်ပြီးတော့ပိတ်လို့ရတဲ့ဟာကြီးပါတာတော့တခုကောင်းမယ်เนาะဟုတ်ဟုတ်ဘာလို့ဆိုတော့ auto လုံးဝဘေးလင်ဘာမှလုံးလုံးမရဘူးဆိုပြီးเนาะတော်တော်လေးပြဿနာတက်ပြဿနာရှိရဟုတ်တယ်ဗျတော်တော်လေးကိုပြဿနာတက်မှာဆိုတော့ဒီမှာကိုလို့တို့ adjust လုပ်ခုနကပြောတို့ဒီခုနကပြောဆို speed တွေကိုနည်းနည်းမြို့ရင်းမှာတုံးမယ်ဆိုရင်ဒါလေးခဏဖြောက်လိုက်ပေါ့ဆိုတော့ highway မှာလောက်ပဲ on တုံးမယ်ဆိုရင်တော့ဒါတော့ကျွန်တော်အမြင်တော့ဒါအဆင်ပြေလို့ပြောလို့ရသေးတယ်ဟုတ်တယ်ကိုတခါလေထည့်ပြီးတော့ဒီမှာလုံးဝဘာမှလုံးလို့မရဘူးဘီလင်အတိုင်းပဲထားမယ်ဆိုရင်တော့တော်တော်လေးပြဿနာတက်ပါတော့ဒီဘက်မှာကြာတော့ဘက်ထရီကအရှိရဘက်ထရီရဲ့ percentage ကိုပြတာဟုတ်တယ်ဟာတော့ဟိုပါပေါ့ဒီဒီဒီကျွန်တော်တို့ drive ဘက်ထရီလေးကိုပြတာဒီဘက်ကကြာဟိုကျွန်တော်တို့ engine မောင်းနေတဲ့ဘက်ထရီကိုပြတာ RPM နေရာမှာဘက်ထရီတိုင်ကွက်တွေမြင်ရတယ်ဆိုတော့အနေထားလေးတစ်ခုပေါ့နော်ပြောင်းသွားတယ်ဆို sport mode နဲ့ဆိုရတဲ့လင်းကြရတယ်ဒါပေမဲ့ကျွန်တော်သိရဒီဘက်ထရီတန်ကဟိုတော်တော်များများဘက်ထရီကိုင်းမှာတော့ဒါအင်ဂျင်အစားလေးပေါ့လေအတအတန်လေးကြားရတယ်လို့တော့ကျွန်တော်မြင်မိရပေါ့စီစားလဲတက်တာအော်စီစားတော့ဖြစ်သွား CO မပါတော့စီ CO မပါတော့ဘောနော်လောပြူအာ electric vehicle ဆိုတော့အာဘယ်လိုပြောလက်စစ်စားတက်တာတယ်ဒီဘာကြီးထွက်လာမလားမသိဘူးနောက်ပိုင်းကြရင်ဖြစ်မလားအတုံးစိတက်တာဟုတ်လေအတွင်းနဲ့ချိန်ကြလို့ရှင်ကိုကာဘလောက်ဘလောက်ပဲဟိုပါဗာလဲတွင်းပတ်ဆက်ကုန်တယ်လို့ပါဦးမြန်ပြိုင်ကြမလားမသိအရင်တော့အင်ဂျင်ကားကြီးဆိုလို့ရှင်တော့တော်တော်များများစီဘလောက်ပဲဖြစ်ရတယ်လို့ပါတို့ပြိုင်ကြတာလေနော် fuel consumption နဲ့ပြိုင်ကြအောင်အခုကတော့ဟိုက energy consumption ပြန်ပါတယ်ဟာ energy consumption တူတူ motor ရဲ့ဟိုထားပါတော့ကျွန်တော်တို့ဆို kilowatt hour တွေဘလောက်တုံးမလဲပေါ့နော်အာ kilometer ပါ kilowatt hour နဲ့ပြန်သွားမှာဟုတ်0 to 100ကိုဖတ်မိတဲ့လောက်တော့မီတာက8000ပဲကုန်တယ်ပြောတယ်။တော်တော်ကျန်းတယ်။ဟောတနေလုံးမင်းအပြည့်တုံးกว่า8000ပဲ။ပြီးပြီလीเนาะ။ဟောအဲ့လိုမျိုးကြာရနော်စီဘိုးနဲ့ရှင်လိုက်ရနော်တော်တော်လေးกว่าวะเนาะ။တော်တော်กว่าวะအပြည့်တုံးလေးกว่าวะ။ဟောနောက်ပြီးတော့ဒီကားကကျွန်တော် MG ကရောင်းမဲ့ model မဟုတ်သေးဘူး။အော်ရတယ်။ဆိုတော့ဒီရောင်းမဲ့ model ကိုမကြခင်အနောက်ဆုံးပို့ရှိတယ်လို့ပြောပါတယ်။တော့ဒါမဲ့ဒီ electric ရဲ့ vehicle ရဲ့ဒီအရသာပေါ့နော်အရသာအလုံးလုံးပေါ်တော့အဆင်တူတယ်ပေါ့တော်တော်များများတူတယ်ပေါ့နော်နောက်ပြီးတော့ battery တွေပါတယ် upgrade နဲ့လာဖို့ရှိတယ်ပြောတယ် facelift နဲ့မှာဆိုတော့ပရိသတ်တွေထဲမှာလည်းပေါ့နော် test ride လုပ်ချင်တယ်ဆိုလို့ရှိရင်လည်း MG showroom မှာဒီကားလေးကို test ride လာလုပ်လို့ရတယ် MG ကတော့ရိုးရှင်းရှင်းလုပ်ပေးထားတယ်ကျွန်တော် normal car interior နဲ့ဆင်တူပဲ yes ဆိုတော့ဒီခါလေးကျရင် EV မောင်းနေတာလားဓာတ်စီထည့်ပြီးမောင်းနေတာလားဆိုတော့ဟိုရောသားနိုင်နေပေါ့နော်ဒါပေါ့ဆောကောင်းပါတယ်မောင်းကြည့်ရသလောက်တော့အတွင်းပိုင်းကတော့တော်တော်လေးမိုက်တယ်ရိုးရှင်းရှင်းပဲကျွန်တော်ဟို ZS နဲ့တော်တော်လေးစင်မလာဖြစ်တယ်ဒီ gear knob တွေဒီကျွန်တော် clutch mode တွေသုံးခုပြောင်းသွားတာလေးပဲกว่าတယ်ဒီတိုင်းกว่าလေးပေါ့နော်ဒီလောက်ပါပဲโอเคပါโอเคကျွန်တော်တို့ဟို full review လေးကြည့်ကျင်နေဆိုရင်လည်း comment မှာရေးပေးပါအောင်ကျွန်တော်တို့ face လေးရောက်တာနဲ့ကျွန်တော် review လေးတွေအပြည့်လွားတော့ရိုက်ပေးပါမယ်Okay. Hey, bye bye. Bye bye. No salad. Oh. Oh, tada. Oh. Okay, တော့အခုတော့ဒီကား test ride ပြီးသွားပြီပေါ့เนาะ MG ZS EV test ride လေးတော့လုပ်ပြီးသွားပြီ
ဆိုဒီကားလေးရဲ့ full review ကတော့မကြာခင်လာမယ်ဆိုဒီကားလေးကိုပေါ့နော်မောင်းရတဲ့ feeling လေးကတော့ခုမစိုးဘူးပြောလို့ရပါတယ်ကျွန်တော် review လည်းမကြာလာဖို့စူးစမ်းနေပါတယ်အဓိကတော့ကားတစ်တည်းများသွင်းပေါ့နော်အဲကြာရင်ကျွန်တော် unit တွေများရပါဆိုတော့ unit မရှိရင်ကျွန်တော်လည်းရိုက်လို့မရဘူး motivation လည်းမရှိမှန်ပါတယ်အဟောင်းနေပဲဘာကရရမှမသိဆိုတော့လောလောဆယ်တော့ဟို view စရာတစ်ခုလေးတော့ရရပေါ့နော်ဟုတ်ပါပြီဆိုတော့ဆက်ပြီးတော့အဆောင်ကြည့်ပြပါဦးဆိုတော့အားလုံးပဲတက်တာပါနောက်မှပြန်တွေ့ကြတက်တာ